အားလုံးပဲ sweet december ရှမ်းမလေး channel မှာကြိုဆိုလိုက်ပါတယ်ဒီတစ်ခါရာသီစားစားဖြစ်တဲ့စက်သားချိုချက်နီးလေးကိုကျွန်တော်ပြောပြပေးသွားပါမယ်ဒီချက်နီးထဲမှာပါဝင်တဲ့ပစ္စည်းတွေကတော့စက်ပေါင်တစ်ချံစက်သွန်နီး3လုံးနှုတ်နှုတ်ဆင်ထားရမယ်စက်သွန်ဖြူ4မွာနှုတ်နှုတ်ဆင်ထားရမယ်ပြီးတော့ဂျင်းနှင်းငယ်ထောင်ထားပေးရပါမယ်စက်ပေါင်လည်းပုံပါတဲ့အတိုင်းလီဖြတ်ထားပေးရပါမယ်အားလုံးစင်သေးဖြင့်ဒေအိုထဲမှာစီထည့်ပြီးတော့မှမီးကိုအပူပေးလိုက်ပါကျွန်တော်တို့စီကျက်လာပြီဆိုတဲ့အခါမှာပထမအဦးဆုံးတော့ကျက်သားကိုစပြီးတော့မှကြော်ရပါမယ်စီကျက်ပြီဖြစ်တဲ့အတွက်ကျက်သားကိုစတင်၍ထည့်ပေးလိုက်ပါဒီကျက်သားကတော့ကျွန်တော်ကျက်ပေါင်သားပေါ့နော်အရိုးတွေထုတ်ပြီးသားအဲ့ဒါကိုနှစ်ဖက်ကျက်ပေါင်နှစ်ဖက်ကိုကျွန်တော်အသုံးပြုပေးထားတယ်ပုံပါတဲ့အတိုင်းလှီးဖြတ်ပြီးတော့မှကြော်ပေးရပါမယ်မီးရတော့အမြင့်ဆုံးထားရပြီးတော့မှကြော်ပေးရပါမယ်ဒီကြက်သားဟင်းကတော့ကိုခံအားကိုအမြန်ဆုံးပြန်လဲပြီးတော့မှမြင့်တက်စေပါတယ်သွေးအားကိုလည်းအမြန်ဆုံးကောင်းစေပါတယ်ဟုတ်ကဲ့ပါဒီကြက်သားတွေကိုကြက်အောင်စက်ကြော်ပေးပါမီးကိုကစားပါပြီးတော့ဒေဟိုးကိုလည်းကစားပါအားလုံးကြက်သွားရင်တော့ခုနကစတန်ပိုင်လုပ်ထားတဲ့ကြက်သွန်ဖြူနီဂျင်းတွေကိုကျွန်တော်တို့အကုန်လုံးထည့်ပေးလိုက်ပါပြီးတော့မွေပြီးတော့မှဆက်ပြီးကြော်ထားပေးရပါမယ်အရသာအတွက်စားလက်ဖက်စားစွန်းနဲ့တစွန်းထည့်ထားပေးထားတယ်ပြီးလို့ရှိရင်တော့ဆက်ပြီးတော့မှမွေပြီးကြော်ထားပေးပါအရသာအတွက်နောက်ထပ်ပဲငံပြာရည်ကိုထပ်ထည့်ထားပေးထားပါတယ်ပြီးလို့ရှိရင်တော့ဆက်ကြော်ထားပေးပါအဲ့လိုပဲဒီ soy bean ပေါ့နော် soy sauce ပဲငံပြားရေအကြီးအနောက်အပြည့်အဲ့သုံးမျိုးကိုကျွန်တော်ထည့်ထားပေးထားပါတယ်တစ်ခုချင်းစီထည့်ပေးရပါမယ်ဒါတော့ဘင်းငံပြာကြီးအကြီးပေါ့နော်အဲ့ဒါကိုထပ်ထည့်ထားပေးထားတယ်ပြီးလို့ရှိရင်တမသွားအောင်ဆက်ပြီးတော့ကြော်ထားပေးပါအဲ့ဒါပြီးလို့ရှိရင်ဘင်းငံပြာကြီးအပြည့်နောက်ထပ်တစ်ခါထပ်ထည့်တယ်ဒီတမသွားအောင်ဆက်ကြော်ထားပေးရပါမယ်အဲ့ဒါပြီးပြီဆိုလို့ရှိရင်တော့ကျွန်တော်တို့ရေအနေငယ်ထည့်ပေးရပါမယ်ကျွန်တော်တော့ထုံးစံအတိုင်းစူပွက်ပြီးသားရေကိုထည့်တယ်ကြက်လွယ်အောင်လို့ပါမီး1မိနစ်3မိနစ်လောက်ထားထားပေးရပါမယ်မီးကတော့ဒီချိန်မှာပြင်းပြင်းသာတင်ထားပေးရပါမယ်ပြင်းပြင်းနဲ့သာချက်ထားပေးပါခယူးစီအနေငယ်ထပ်ထည့်ထားပေးထားပါတယ်ဟုတ်ကဲ့ပါကျွန်တော်ရဲ့ channel လေးကို subscribe လုပ်ရသေးဘူးဆိုရင် subscribe လုပ်ထားပေးပါပြီးတော့
ဘေးနားက notification bell လေးကိုလည်းတီးထားပေးပါဒါမှကျွန်တော်နောက်ထပ်တင်မယ့် video တွေကိုပရိသတ်များထပ်မံတွေ့ရှိမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ခုဆိုရင်ကြက်သားတွေကလည်းကြက်လာပြီဖြစ်ပါတယ်အချို့မော့တော့ဒီနေရာမှာကျွန်တော်လုံးဝမသုံးထားပါဘူးဒီ source တင်နေပဲကျွန်တော်ချိုးအောင်ပြုလုပ်ထားပေးထားပါတယ်ဒီချိန်မှာအချိုးငံပေါ့မြည်ကြည့်ပါမြည်ကြည့်လို့အားလုံး OKB ဆိုတဲ့အခါမှာကျွန်တော်တို့ပွဲပြင်မဲ့ပကံထဲမှာထည့်ပေးရပါမယ်မိကိုပိတ်ပြီးတော့မှပွဲပြင်မဲ့ပကံထဲမှာထည့်ပေးလိုက်ပါဟုတ်ကဲ့ပါဒီဟာဆိုလို့ရှိရင်တော့အလွန်ရသာရှိတဲ့ကြက်ချိုဟင်းတပွဲရရှိလို့သွားပြီဖြစ်ပါတယ်ဒီဟင်းကိုစားခြင်းအပြင်သွေးအားကိုကောင်းစေပြီးတော့မှကိုယ်ကာယခွန်အားကိုပြန်လည်၍ပြည့်ဝစေမှာဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ရဲ့ channel လေးကိုပြီးဆုံးအောင်ကြည့်ပြီးတဲ့အတွက်လည်းအားလုံးကိုကျေးဇူးပါလို့ပြောဆိုရင်းအားလုံးကို bye bye